ဟောဓမ္မစင်ကောပထမစီစဉ်နဲ့ရမကြီးကတတိထားမိပါတယ်။ဘာကြောင့်လဲဆိုတော့ဒီထဲမှာ celebrity တွေအများကြီးပါတယ်။နောက်ဟိုမတ်ထက်ပေါ့နော်မတ်ထက်မကြီးတို့လောကတွေကမတ်ထက်ပါဝင်ပြီးတော့သူရှင်ပြိုင်နာလေးကိုတွေးရတယ်ဆိုတော့ဒီဓမ္မစင်ကောမကြီးအစောကြီးကသိပြီးသားပါ။ဒီအစီအစဉ်မှာပါဝင်ဖို့ကံလန့်လာတဲ့အခါမှာမကြီးကနေပြီးတော့ဟိုတချင်းမဆိုတတ်ဘူးပေါ့နော်။တချင်းဆိုရမယ်ဆိုတော့အဆင်ပြေပါမလား။ပေါ့နော်။အဲ့လိုမျိုးတော့ဟိုတိုင်ပင်ဖြစ်တယ်ပေါ့နော်တိုင်ပင်ဖြစ်တဲ့ခါကျတော့ဒီမိုင်းတို့တချင်းဆိုဖို့ vocal guide လုပ်ပေးတဲ့အကိုကြီးကလည်းသူတေချာလေးသူရှေ့ကနေပြပေးတဲ့အတွက်ဒီတချင်းလေးတော့ဖြစ်သွားအောင်ဆိုတတ်သွားအတန်သွင်းတဲ့အခါကျတော့ဟိုမိုင်းဆန်းကကိုထင်ထားတာကမိုင်းဆန်းတန်ကဟိုတချင်းဆိုလို့ရလောက်မဲ့အတန်မျိုးတက်မှာမပါဘူးကိုတခါမှလည်းမထင်ထားဘူးပေါ့နော်ဆိုရမယ်ဆိုတဲ့အခါမှာအစ်မပြေမှာစိုးရိမ်နေတော့အပြင်မှာလည်းအဲ့လိုမျိုးပေါ့ဟိုတချင်းအဆအဆုံးတခါမှမစိုးဘူးဆိုတော့ဟိုအစ်ပြေပါမလားဟိုစိုးလို့ဖြစ်ပါမလားဆိုတော့စိတ်ထဲမှာဖြစ်မိတာပေါ့နော်ဆိုတော့ဒီအစီအစဉ်ကတော့မကြီးရဲ့ပထမဦးဆုံးတချင်းဆိုဘူးတဲ့အတွေ့အကြုံပေါ့နော်ကိုယ်မျက်နှာဖုံးအောက်ကလူတွေရဲ့ကိုယ်ကိုဟိုထင်ကျေးပေးတဲ့ဟာတွေကိုကိုဟိုဒီမျက်နှာဖုံးအတွင်းထဲကကြည့်နေရတာကိုကြိုက်တယ်သူတို့ဘယ်လိုမျိုးပြောနေကြလဲဘယ်လိုမျိုးထင်ကြလဲဆိုတာမျိုးอ่ะလေဟိုဘာဖြစ်အဲ့ဒါတော့ feeling တစ်ခုပေါ့နော်ဟိုတမျိုးလေး feeling ဖြစ်တာပေါ့နော်ကိုယ်ဘယ်နှမှာဟိုကိုရှလုံနေတဲ့ပမှန်ကိုယ်တိုင်ကမသိဘူးလေအနီးကပ်တောင်မှမသိဘူးဆိုတဲ့အခါကျတော့ဟိုအဝေးတနေရာနေပြီးတော့ဟိုခံမန်းတဲ့သူကသူတို့တော့ပို့ဆိုရမှန်ဘလူးကြီးနဲ့လေနော်ဒါပေမဲ့သူဘလုံးကပေါ်အောင်မပေါ်နိုင်ဆိုတော့ဘာဖြစ်ဖြစ်ဟိုစိတ်ဝင်စားစရာအရန်ကောင်းတယ်ဟိုပြီးတော့အားဖြင့်ကြည့်ရှုရပြည့်တက်တည်းရဲ့လေဟိုဘသူဖြစ်မလဲဘသူဖြစ်မလဲဆိုတော့စိတ်ဝင်စားတဲ့အားပုံများမထင်တယ်မကြီးသာတော့လေဟိုဒီအောင်မြင်ဗီဒီယိုကြိုက်များမဲ့အစီအစဉ်တစ်ခုလိုမကြီးထင်ပါတယ်ဒီသမတ်စင်ကဆက်တဲ့အစီအစဉ်ကထူးခြားဆန်းပြပြီးတော့လှပတဲ့ဝတ်စုံတွေဝတ်ဆင်ပြီးတော့မြေသူမြေဝါမမသိအောင်လို့ကောင်းဆောင်ကြီးစွတ်ပြီးတော့တိဆူဖြော်ပြရတဲ့အစီအစဉ်လေးဖြစ်ပါတယ်အဲ့ဒီခါမှာကိုနဲ့ခင်မင်းရင်းနှီးတော်ညာလဲဘသူဖြစ်မယ်ဆိုတာတော့ခံမှန်းလို့မလွယ်တဲ့ဒီအစီအစဉ်လေးဖြစ်တဲ့အတွက်ပေါ့နော်နေပယ်တီးတီးကအနုပညာရှင်တွေအများကြီးပါဝင်ပါတယ်ပြီးတော့ညနေဖုံးအောင်မှာဘသူဖြစ်မလဲသူတို့ရဲ့တိဆူဖြော်ပြမှုကဘလောက်အတိုင်းတာတိဟိုကိုယ့်ကိုစိတ်ပျော်ရွှင်မှုပေးနိုင်မလဲဆိုတာကိုဟိုလေးလာကြည့်ရှုဖို့ပေါ့နော်မကြီးဆန်းကတော့ဒီစဉ်စဉ်ကိုကြည့်ရှုဖို့ဖိတ်ခေါ်ပါတယ်လို့